မောင်မောင်လွင်ရဲ့လန်ဖူးဝါရီယာအသင်းဟာဒီနေ့မှာချွန်ပူရီ FC အသင်းနဲ့ရင်ဆိုင်ရမှာပါဒီနေ့အသင်းဟာရမတ်နှစ်မှတ်သာကွာခြားတာဖြစ်ပြီးလန်ဖူးဝါရီယာအသင်းကရမတ်19မှတ်နဲ့အဆင့်8နေရာမှာယက်တီနေကချွန်ပူရီ FC အသင်းကတော့18မှတ်နဲ့အဆင့်14နေရာမှာယက်တီနေတာပဲဖြစ်ပါတယ်ပထမအကြော့ပွဲစဉ်မှာတော့ချွန်ပူရီ FC အသင်းက 1-0 နဲ့အနိုင်ရရှိထားပြီးနောက်ဆုံးထိပ်တိုက်တွေ့ဆုံမှု၄ပွဲမှာဆိုရင်လည်းချွန်ပူရီ FC အသင်းကပဲ၄ပွဲလုံးအနိုင်ရရှိထားခဲ့တာဖြစ်ပါတယ်။ဒီနှစ်သင်းရဲ့နောက်ဆုံး၅ပွဲမှာတော့လန်ဖူးအသင်းကရှုံးပွဲ၃ပွဲသာရှိထားပြီးချွန်ပူရီ FC အသင်းကရှုံးပွဲ၂ပွဲထိရှိထားတာဖြစ်ပါတယ်။ခြေစွမ်းမအရဆိုရင်တော့ကွာခြားခြင်းတိတ်မရှိပေမဲ့ကျွန်တော်ကတော့တိုက်စစ်အစုအဖွဲ့ပိုကောင်းတဲ့လန်ဖူးဝါရီယာအသင်းကိုပဲပုံပြီးကြိုက်ပါတယ်။ပြီးတော့ဒီပွဲစဉ်ကလန်ဖူးအသင်းရဲ့အိမ်ဝင်ပွဲစဉ်ဖြစ်ပြီးလန်ဖူးအသင်းဟာဆိုရင်အိမ်ဝင်ပွဲစဉ်၉ပွဲကစားထားရမှာ၅ပွဲထိအနိုင်ရရှိထားတာလေ။ပါတယ်ကျွန်တော်တို့ရကတော့ဒီဒုတိယအကြော့ပွဲစဉ်ဟာအင်ရှင်လန်ဖူးသင်းရဲ့နိုင်ပွဲဖြစ်လိမ့်မယ်လို့ပဲခန့်မှန်းမိပါတယ်ခင်ဗျာ